စားဝတ္တနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာဆိုရင်မြန်မာ National League က2024ရဲ့အုပ်စုပွဲစဉ်များထဲမှာ Group D မှာပါဝင်ရှင်ပြိုင်မဲ့ပွဲစဉ်တွေဖြစ်တဲ့တစ္ဆာအာမန်နဲ့ရတနာဘုံပွဲစဉ်မြဝတီနဲ့ ISP ပွဲစဉ်တွေကိုပွဲမစတင်ခင်မှာကြိုတင်ပြီးတော့သုံးသပ်ဆွေးနွေးပေးသွားမှာဖြစ်ပါတယ်ရှင်ပထမဦးဆုံးပွဲတစ်ခုအနေနဲ့ပေါ့နော်တစ္ဆာအာမန်နဲ့ရတနာဘုံတို့ရဲ့ပွဲစဉ်တွေကိုကိုထွန်းထွန်းဦးလိုင်းရနေပြီးတော့ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါညီမလေးအခုအနေထားပြန်ကြည့်မယ်ဆိုတစ္ဆာအာမန်နဲ့ရေသနာဘုံပေါ့နော်အဆင့်နှစ်နဲ့ဒါအဆင့်သုံးဒီအသင်းတွေရဲ့အနေထားအမှတ်ကိုကြည့်မယ်ဆိုလို့ရှိရင်ရေသနာဘုံက6မှတ်ရထားတယ်ပေါ့နော်3ပွဲကစားပြီးတော့တစ္ဆာအာမန်လည်း3ပွဲကစားပြီးတော့4မှတ်ရထားတယ်နောက်ပြီးတော့ပြောစရာရှိတာတစ်ချက်ကဘာလဲဆိုတော့ဒီနှစ်သင်းလုံးရဲ့ placing ပေါ့ placing ကတော်တော်များနေတယ်ဗျတစ္ဆာအာမန်ကြည့်မယ်ဆိုလို့ရှိရင်လည်းပဲသူရဲ့တက်လုံးကစားသမားတွေရဲ့ဆွမ်းဆောင်မှုပေါ့နော်ကိုအဲ့ဒါကလည်းကျွန်တော်တို့တောက်လျှောက်ကြည့်လာတဲ့ပွဲတွေမှာသူတို့ရဲ့စ조사အထောက်မှုကလည်းပြည့်တဲ့အတိမတ်ပြုခံရတယ်ရတနာပုံဆိုရင်လည်းပဲလူငယ်တွေအားနဲ့ဒါဒိုင်လူကြီးပွဲသိခရာမှုတ်တဲ့အထီကိုတော်တော်လေးကစားမချဘဲနဲ့ကစားတတ်တဲ့အသင်းတွေဆိုတော့ဒီနှစ်သင်းရဲ့အားပြိုင်မှုကိုကျွန်တော်စပြီးပြောချင်တာကတော့မြန်မြန်ဆိုင်ဆိုင်နဲ့ပြည့်တဲ့ကိုဖြောပြမဲ့ပွဲလို့ကျွန်တော်စပြောချင်တယ်နောက်တစ်တစ်ခုကတော့ဒီနှစ်သင်းရဲ့တိုက်ဆက်သွားတဲ့ပုံစံလေးတွေပေါ့နော်တိုက်ဆက်သွားတဲ့ပုံစံလေးတွေကအဆုံးသက်အပိုင်းမှာကောင်းမွန်တဲ့အနေထားတွေလည်းတွေ့ရသလိုလွဲချော်တဲ့အပိုင်းတွေလည်းတွေ့ရတယ်ဒါပေမဲ့ဒီပွဲမှာကတော့အဆုံးသက်အပိုင်းတွေမှာတိုက်ဆက်မှုတွေနောက်ပြီးတော့ရတဲ့အခွင့်အရေးတွေကိုမဖြုံးမို့လို့ရဲကိုတကယ်လို့ဖြုံးမိတဲ့အသင်းအတွက်ကတော့ရက်တိမှုမှာသွားပြီးနည်းနည်းလေးဇရားသွားကြီးမဲ့သဘောရှိတယ်အမှတ်ကလည်းထိတ်ဆုံးက ISP က9မဲ့ရေသနာဘုံက6မဲ့တစ္ဆာအာမန်4မဲ့မြောက်ရီက4မဲ့အောက်ဆုံးမှာရှိနေတဲ့ရခပူရာ1မဲ့အဲ့တော့ခုနကကျွန်တော်အရှိအပြောခဲ့သလိုပဲတပွဲမှာရလက်ပြောင်းသွားမယ်ဆိုလို့ရှိရင်ရက်တိမှုကထပ်ပြောင်းပါတရေကြမယ်ဆိုရင်တော့မှဒီတရေတမှတ်ကရက်တိမှုအတွက်ကိုတော်တော်လေးကိုနင့်နာဆုံးရှုံးရမယ့်အရာတွေနိုင်မယ်ဆိုရင်လည်းပဲသူတို့စူးစမ်းအထောက်အမှုကောင်းတဲ့အတွက်ကြောင့်လို့ရတဲ့အရာလေးတွေထိထိမိမိရှိမယ်ပေါ့နော်အဲ့တော့ဒီပွဲကလည်းကြောင့်ထင်ပါတယ်အပြန်လှန်သွင်းကိုတွေရှိမယ်ပွဲကောင်းတပွဲလို့တော့ကျွန်တော်မြင်မိထားပါတယ်ခင်ဗျဟုတ်ကဲ့ဒါကိုထွန်းထွန်းပြောပြပေးသွားတဲ့တစ္ဆာအာမန်နဲ့ရန်နာဘုံပွဲစဉ်ကိုပေါ့နော်6ရက်ဧပြီမှာညနေ 3:45 ဗရုံမာကွဲမှာရှင်မြန်ကစားကြမှာပဲဖြစ်ပါတယ်ရှင်။ဒါဆိုရင်နောက်ထပ်ပွဲစဉ်တစ်ခုဖြစ်တဲ့မြဝတီနဲ့ ISPE ရဲ့ပွဲစဉ်လေးတွေကိုလည်းဒါကိုစက်မြင့်မင်းကသုံးသပ်ပေးပါအောင်ရှင်။ဟုတ်ကဲ့ပါခဏကိုထွန်းပြောသလိုပဲပါဒီ Group D အသင်းတွေကတော့ကျွန်တော်အမြင်ပေါ့နော်။ဟုတ်ကဲ့ကိုဒီအသင်း5အသင်းလုံးကတော့ခြေညီတဲ့အသင်းတွေလို့ကျွန်တော်ပြောချင်တယ်ဗျာ။ဟုတ်တယ်ကောဘယ်တဲ့တင်းတင်းကမှားလိုက်တာနဲ့မှားလိုက်တာနဲ့အောက်ရောက်သွားမယ်။โอเคအနိုင်ရမယ်ဆိုရင်အပေါ်ရောက်သွားတဲ့အနေထားမျိုးပေါ့နော်။အခုလည်းကျွန်တော်ဒီ group D ရတာမြောက်ရီနဲ့ ISP ပေါ့နော်။ဒီနှစ်တင်းရဲ့ခြေစွမ်းကြတော့လေအရင်ကွာကြကလည်းမရှိမြန်။တကယ်တမ်းပြန်ပြောမယ်ဆိုတော့တင်းလုံးကဒါခုနကကိုတူးနဲ့ပြောသွားတယ်ဗျ။ဘယ်လိုပဲဖြစ်နေဖြစ်တော့ဒီတိုက်စစ်မှုတွေပေါ့နော်။ကိုယ့်ရဲ့ရတဲ့အခွင့်အရေးတွေပေါ့နော်။အသုံးချနိုင်တယ်ဆိုလို့ရှိရင်တော့အသာရသွားမယ်ပွဲပေါ့နော်။ဒီလိုကနောက်တကဒီ ISP ကိုကြည့်မယ်ဆိုရင်လည်းရမှတ်တာ9မှတ်နဲ့ပေါ့နော်။ထိတ်ဆုံးနေရာမှာတော့ရက်တည်နေတယ်။ဟုတ်တော့ဒီရေနာဘောကလည်းနောက်ကတော့6မှတ်နဲ့ပေါ့နော်ရမှတ်6မှတ်နဲ့ဖီအားပေးနေတယ်ပြီးတော့တစ္ဆာအမန်လည်း4မှတ်မြောက်ရီကလည်း4မှတ်ပေါ့နော်နောက်ရခပူရာတင်ကတော့တမတ်ဆိုပေမဲ့လည်းသူတို့လည်းနှစ်ပွဲဆက်တိုက်တာနိုင်သွားလိုက်ရင်အထိတ်ဆုံးပြန်ရောက်နိုင်တဲ့အနေထားမျိုးဆိုတော့ဒါတစ်ချက်မှားတာနဲ့အောက်ရောက်သွားမယ်โอเคနိုင်ရမှာဆိုရင်လည်းအပေါ်ရောက်သွားမယ်ပွဲမျိုးပေါ့နော်အဲဒါကြောင့်မလို့ဒီနှစ်ပွဲဒီနှစ်သင်းပေါ့နော်မြောက်ရီနဲ့ ISP သင်းပေါ့နော်ဒီနှစ်သင်းကလည်းတကယ်ကိုပွဲကောင်းတဲ့ပွဲဖြစ်မှာပါဒါကြောင့်မလို့ကျွန်တော်ကလည်းဒီပွဲတွေကိုပေါ့နော်ဒီအခုလာမဲ့ဒီအခုလာမဲ့အပတ်မှာကစားမဲ့ပွဲတွေကိုတော့ပေးသက်တည်းအားလုံးဒီနေရာနေပြောပါတော့တကယ်ပွဲကောင်းတွေဖြစ်တဲ့အတွက်တော့ကျွန်တော်တော့လာကြည့်ဖို့ရဲ့နောက်တော့ TV ကနေပြောပါတော့ TV channel တွေကနေရောအားပေးဖို့တော့ဒီနေရာနေတော့ကျွန်တော်တော့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ဒါကိုစုမမင်းသုံးသပ်ပေးထားတဲ့ပွဲတွေဖြစ်တဲ့ပေါ့နော်ဒါမြဝတီနဲ့ ISPE ပွဲကိုတော့6ရက်ဧပြီမှာညနေ 4:00 USC ကွင်းမှာရှင်မြန်ကစားကြမှာဖြစ်ပါရဲ့ရှင်ဒါအခုလိုမျိုးဒီမြန်မာ National League Cup 2024ရဲ့အုပ်စုပွဲစဉ်တွေကိုဒါပြည့်ပြည့်စုံစုံလေးသုံးသပ်ဆွေးနွေးပေးသွားတဲ့အကိုတို့ကိုလည်းဒါကျေးဇူးအများကြီးတင်ပါတယ်အားကစားဝန္ဒနာရှင်ပရိသတ်တွေအနေနဲ့လည်းအခုအကြိမ်နဲ့ရှင်ပြိုင်ကြမဲ့ပွဲစဉ်တွေကိုမလွတ်တမ်းစောင့်မျှော်ပြီးတော့ကြည့်ရှုအားပေးဖို့အတွက်ကြိုတင်ဖိတ်ခေါ်ချင်ပါတယ်ရှင်